အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ခொနည်းတာသမီအားလုံးမင်္ဂလာပါခொနည်းတာသမီအားလုံးကျမ်းမာချမ်းသာကြပါစေဆရာကတော့ဘေးရီရေရဆရာထူးမြောင်ဖြစ်ပါတယ်ဆရာဒီနေ့ပေါ့နော်၃လပိုင်းမှာပေါ့နော်၃လပိုင်းထဲမှာဆောင်ရမယ့်ရှောင်ရမယ့်အရေးကြီးတဲ့အချက်ကလေးတွေကိုဆရာပြောပြပေးတော့မှာဖြစ်ပါတယ်နော်ဗီဒီယိုလေးကိုစုံအောင်ထိကြည့်ပေးပါဒါမှဆရာတို့နားလည်မှဖြစ်ပါတယ်နော်ဆရာတို့၃လပိုင်းထဲမှာငွေဝင်ခြင်းနဲ့ထီချဲပေါက်ခြင်းနဲ့အယောင်းဝယ်ကောင်းခြင်းနဲ့ဈေးရောင်းကောင်းခြင်းနဲ့စီးပွားရေးတွေအလုပ်ကိုင်းတွေငွေကြေးတွေအဆင်ပြေခြင်းနဲ့ဆိုရင်အခုပြောပြတဲ့ရှောင်းရဆောင်းရဆောင်းရလေးတွေကိုတေးသေးချာချာလေးလိုက်နာပေးပါနံပါတ်၁အချက်ဆရာပြောပေးပါမယ်နံပါတ်၁အချက်ကတော့ဆရာတို့ပေါ့နော်၃လပိုင်းမှာအမဲသားလုံးဝမစားပါနဲ့အမဲသားနဲ့ပတ်သက်တာတွေလုံးဝမစားပါနဲ့အမဲသားလည်းလုံးဝမစားပါနဲ့၃လပိုင်းတစ်လလုံးရှောင်းရမှာပါပြီးတော့ဆရာတို့အနီရောင်ဝမ်းဆက်တွေမဝစ်ပါနဲ့ဆရာတို့အင်းကြီးအနီရောင်ဘောင်းမီအနီရောင်ဝစ်လို့ရအင်းကြီးအနီရောင်ဆိုအင်းကြီးအနီရောင်ဝစ်လို့ရတယ်ပေါ့နော်ဘောင်းမီဆိုဘောင်းမီဝစ်လို့ရတယ်နော်ဝမ်းဆက်တွေမဝစ်ခိုင်းတာပေါ့နော်အနီရောင်အင်းကြီးရောထမိန်ရောယောက်ျားလေးဆိုအင်းကြီးရောဟိုဘောင်းမီရောပေါ့နော်မိန်းကလေးဆိုလည်းအင်းကြီးရောထမိန်ရောအဲ့လိုအနီရောင်ဝမ်းဆက်ကြီးကိုလုံးဝမဝစ်ပါနဲ့နော်ဆရာတို့ကိုယ့်ရဲ့အသုံးဆောင်ပစ္စည်းတွေကတော့အနီရောင်သုံးလို့ရတယ်ပေါ့နော်အဝတ်အစားကိုပြောချင်တာအဓိကနော်နော်အနီရောင်ဝမ်းဆက်ဝစ်တာတွေကိုရှောင်ပေးပါအမဲသားမစားပါနဲ့နောက်တစ်ခုကကိုယ့်ရဲ့စီးပွားရေးတွေပေါ့နော်ကိုယ့်ရဲ့စီးပွားရေးတွေအလုပ်ကိုင်းတွေပေါ့နော်ကိုယ့်ရဲ့စီးပွားရေးတွေအလုပ်ကိုင်းတွေမှာအတိုက်ခိုက်နှောက်ယှက်တွေများတတ်တယ်ပေါ့နော်ကိုယ့်ရဲ့စီးပွားရေးတွေနောက်တစ်ခုကကိုယ့်ရဲ့အလုပ်ကိုင်းတွေကိုလုံနေတဲ့လုပ်ငန်းတွေကိုလုံနေတဲ့အရာတွေမှာအတိုက်ခိုက်နှောက်ယှက်တွေများတတ်တယ်အဲ့တော့ဆရာတို့တတိထားပြီးစောင့်ရွက်ရမှာဖြစ်ပါတယ်နော်ကိုမနာလိုတဲ့လူတွေအတင်းပြောတဲ့လူတွေလည်းရှိတတ်တယ်အဲ့တော့ခါကျကိုကအမားမလုံးမိစေနဲ့ပေါ့နော်အမားတွေများများမလုံးမိစေနဲ့ကိုကိုစောင့်ကြည့်နေတဲ့လူတွေရှိတတ်တယ်အဲ့တော့ကိုကအစားစားအရာရာကိုဒီ၃လပိုင်းမှာတတိထားပြီးစောင့်ရွက်ဖို့လိုတယ်เนาะဆရာတို့၃လပိုင်းမှာနောက်တစ်ခုကတော့သူများကိုပတ်စံချီရမျိုးတွေအကျွေးရောင်းတာမျိုးတွေလုံးဝမလုပ်ပါနဲ့ပြန်မရတတ်ပါဘူးဆုံးတတ်ပါတယ်ပြီးတော့ဆရာတို့အကျွေးရောင်းတာ၃လပိုင်းထဲမှာအကျွေးရောင်းတာမျိုးတွေပေါ့เนาะသူများကိုပတ်စံချီရမျိုးတွေလုပ်ရင်ကိုကိုယ်တိုင်လည်းလက်ပိတ်သွားတတ်ပါတယ်เนาะပြီးတော့နောက်တစ်ခုကတော့ဒီအခြေရေးအိမ်ဆောင်ရေးပေါ့เนาะကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်ဆောင်ဘက်နဲ့ခဏခဏရံဖြစ်တာတို့စကားများတာတို့လိန်ညာတာခံရတာတို့တစ္ဆာဖောက်ခံရတာတို့တယောက်နဲ့တယောက်ပြတ်သွားတာတို့ကွဲသွားတာတို့ဖြစ်တတ်ပါတယ်အဲ့တော့ဆရာတို့ချစ်သူကြီးသားတွေလုံးဝရံမဖြစ်ဖို့လိုပါတယ်၃လပိုင်းထဲမှာရံဖြစ်တာမျိုးကိုရှောင်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ဆရာတို့ကျန်းမာရေးပေါ့နော်ကျန်းမာရေးညံ့တတ်ပါတယ်နော်ဝမ်းပိုက်တဲ့ဝမ်းပိုက်ပေါ့နော်ဝမ်းပိုက်နဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်တယ်ကျန်းမာရေးညံ့တတ်တယ်ခေါင်းမူးတာတို့ခေါင်းကိုက်တာတို့နေမကောင်းတာတို့နှာစီးတာတို့ချောင်းဆိုးတာတို့နော်ကိုလက်ထုံချင်ကြိုက်ခဲရမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ဆရာတို့ကျမ်းမာရေးဂယူဆိုင်ရပါမယ်ရေချိုးမမားစေပါနဲ့ပေါ့နော်ပထမချက်ရေချိုးမမားစေပါနဲ့အေးမိမခံပါနဲ့ကိုနဲ့မတည့်တာတွေကိုမစားပါနဲ့အဲ့ဒါအရေးကြီးပါတယ်နော်ဆရာတို့နောက်တစ်ခုကဒီ၃လပိုင်းမှာပေါ့နော်အကျွေးတွေပြန်မရတာမျိုးတွေကိုကိုယ်တိုင်အကျွေးပြန်မဆက်နိုင်တာမျိုးတွေအဓိကဖြစ်တတ်ပါတယ်အဲ့ဒါကြောင့်အတက်နိုင်ဆုံးငွေစုမိအောင်လုပ်ပါငွေရိုးတစ်နေ့ကိုဘယ်လောက်ပဲစုနိုင်စုဘူးလေးနဲ့စုပါအဲ့ဒါဆိုရင်ဆရာတို့ငွေဝင်ငွေမြဲလာပါလိမ့်မယ်နော်ဆရာတို့အဲ့အားလေးတွေကိုရှောင်ရမှာဖြစ်ပါတယ်။ဆောင်ရံရှောင်ရံလေးတွေကိုဆရာပြောပြရဖြစ်ပါတယ်။နော်ဆရာတို့ပြီးတော့မနှက်ပေါ့နော်။မနှက်ကို၈နာရီတက်မနှောက်ကြပါနဲ့အိပ်ရထားတဲ့အချိန်ပေါ့နော်။၈နာရီတက်နှောက်ကြပြီးမှထားတယ်ဆိုရင်ဆရာတို့လက်ပိတ်စေပါတယ်။အဲ့တော့ပြန်အိပ်ချင်တယ်ဆိုရင်၈နာရီမှအိပ်ရထားမယ်ပြီးရင်ဟိုမျက်နှာတင့်မယ်ဆရာတို့ပြီးရင်ပြန်အိပ်လို့ရပါတယ်နော်။၈နာရီထက်တော့နှောက်မကြပါနဲ့နော်။ပြီးတော့ခင်မုန်းကြီးဆယ်ပါပေါ့နော်။အရေးကြီးရပြောချင်တာတော့ခင်မုန်းကြီးဆယ်ပါကိုလုံးဝစိတ်နဲ့တော့မပြစ်မှားပါနဲ့နော်။စိတ်နဲ့တော့မပြစ်ပါမှားပါနဲ့အပြစ်မတင်ပါနဲ့အပြစ်မမြင်ပါနဲ့ခင်မုန်းကြီးဆယ်ပါကိုနေတိုင်းကြတော့ပါအဲ့ဒါအရေးကြီးပါတယ်နော်ဆရာခொနီးယားသားသမီးအားလုံးပေါ့နော်၃လပိုင်းမှာစောင်ရမယ့်ဟာပြောပြပါမယ်ခொနီးယားသားသမီးအားလုံးစီ၃လပိုင်းမှာစီးပွားရေးတွေအလုပ်ကိုင်းတွေငွေကြေးတွေအဆင်ပြေခြင်းနဲ့ဆိုရင်အဖြူရောင်ပါတဲ့ပန်းကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူပေးပါအဖြူရောင်ပါတဲ့ပန်းဘာပန်းနေနေရတယ်အဖြူရောင်ဖြစ်ရပြီပေါ့နော်အမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို၃လပိုင်းမှာ၅ရက်တစ်ခါပဲဖြစ်ဖြစ်9ရက်တစ်ခါပဲဖြစ်ဖြစ်ဖျားပန်းကတ်လူပေးပါကတ်လူရမယ့်အရောင်ကတော့ပန်းရောင်အဖြူရောင်ဖြစ်ပါတယ်နော်ပန်းရောင်ကတ်လို့လည်းရတယ်ဒါပေမဲ့ပန်းရောင်မရှိတဲ့လူတွေကတော့အဖြူရောင်ပဲကတ်ပေးပါအဖြူရောင်ဦးစားပေးပြီးတော့ကတ်ပေးပါနော်ဒီဗီဒီယိုလေးကို9ရက်သားသမီးအားလုံးကြည့်ရှုလို့ရအောင်လို့ပေါ့နော်ဆရာတို့ဒီဗီဒီယိုလေးကို share ထားပေးပါနော်ဒီဗီဒီယိုလေးကို share ထားပေးပါ900သားသမီးအားလုံးကြည့်ရှုလို့ရအောင်လို့ပါနော်ဆရာနောက်လာရေးလည်းတင်ပေးပါမယ်ဆရာတရက်တစ်ခါတင်ပေးရရတရားကိုလည်း live လုပ်ပေးပါအားလုံးပဲကျေးဇူးတင်ပါတယ်